အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့အခုဆိုရင်ကျွန်တော်တို့ဒီ Learn Forex with the Disciplined Trader ဆိုရဲကျွန်တော်တို့ The Disciplined Trader page ကနေတင်ဆက်နေတဲ့ program လေးကအခုဆိုရင် day 3ကိုရောက်ရှိလုပ်လာပါပြီအဲကျွန်တော်တို့ဒီ program လေးကိုစပစ်ခဲ့ရရွေးချက်ကတော့နှစ်ခုရှိပါတယ်ပထမတစ်ခုကတော့ကျွန်တော်တို့အခုမြန်မာတနိုင်ငံလုံးက COVID-19 ကိုကျွန်တော်တို့တိုက်ခိုက်ရင်ဆိုင်ပြီးတော့အားလုံးအိမ်မှာကျွန်တော် responsibility နဲ့နေပေးနေရတဲ့အချိန်မှာကျွန်တော်တို့တခုခုအကျိုးရှိအောင်လို့ forex trading နဲ့ပတ်သက်လို့ financial market နဲ့ပတ်သက်လို့အကျိုးရှိအောင်လို့ knowledge တွေကိုမျှဝေပေးသွားဖို့ဆိုတဲ့ရည်ရွယ်ချက်လေးတခုပါပါတယ်နောက်တစ်ခုကကျွန်တော်တို့ forex trading လောကတွေဝင်လာကြပြီလေ့လာကြပြီဆိုတဲ့အချိန်မှာလူအများစုတီဘာအခက်အခဲရှိတတ်ကြလဲဆိုတဲ့အခါကျတော့ကျွန်တော်အခြေခံ business knowledge တွေကိုကျွန်တော်တို့ဒီ right information ပေါ့နော်အဲဒီမှန်ကန်ဟဲ့ချက်လက်တွေရဖို့အတွက်အခက်အခဲရှိပါတယ်ကျွန်တော်လည်း beginner ဘွားတော့အဲ့အခက်အခဲကအများကြီးကြုံခဲ့ရပါတယ်အဲ့တော့ကျွန်တော်တို့ကဒီ forex trading နဲ့ပတ်သက်လို့တကယ် advanced သင်ယူမှုကိုဘယ်မှာပဲလုပ်လို့နိုင်ငံတကာမှာပဲလုပ်လို့ကျွန်တော်ကြိုက်တဲ့ training အမျိုးအစားဘယ်မှာပဲသွားတက်ကျွန်တော်အဓိကကအဲ့ဒီလိုမျိုးတကယ်ထဲထဲဝင်ဝင်လေ့လာပြီးဆိုတဲ့အခါမှာကျွန်တော်တို့ရှိသင့်တဲ့တကယ် basic information business knowledge တွေကိုကျွန်တော်ရှိသွားစေချင်တဲ့စေရနာလေးတစ်ခုနဲ့ဒီ program လေးကိုစခဲ့တာဖြစ်ပါတယ်အခုကျွန်တော် day 3မှာကျွန်တော်အကြောင်းအရာနှစ်ခုပေါ့เนาะကျွန်တော်ဆွေးနွေးသွားပါမယ်အဲ့ topic နှစ်ခုကဘာလဲဆိုတော့ပထမတစ်ခုကကျွန်တော်တို့ဒီ forex market ကြီးထဲမှာကျွန်တော်တို့ကဝယ်နေကြတယ်ရောင်းနေကြတယ်ဘာဖြစ်လို့ကျွန်တော်တို့အဲ့ဒီလိုမျိုးလှင်မြန်စွာစက္ကန့်မဆိုင်ပေါ့เนาะဝယ်လို့ရောင်းလို့အမြဲတမ်း 24/5 market ကြီးဟာဘသူတွေကြောင့်ဘလို့ကြောင့်တလို့လဲပတ်နေတာလဲဆိုတဲ့အကြောင်းအရာလေးပေါ့เนาะပြောမယ်ဆိုရင်တော့ကျွန်တော်ဒီ liquidity ကိုဘသူပေးတယ်လဲဆိုတာကိုလည်းအဲကျွန်တော်ဒီနေ့အဲ့ topic ပြောသွားပါမယ်နောက်တစ်ခုကကျွန်တော်တို့ကဒီ forex market မှာမြန်မာတပြည်လုံးမျက်စိအရန်လဲတဲ့ကိစ္စတခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့ market ဒီ one sided market ပါ forex market က two sided market ပါရောင်းလို့လည်းရတယ်လို့ဝယ်လို့လည်းရပါတယ်အဲ့တော့အဲ့ဒီလို two sided market ဖြစ်ခြင်းမှာတော်တော်များများဒီလဲထွက်သွားတတ်ကြပါတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီမြန်မာ nation နဲ့တိတ်ပြီးတော့နားလည်လေးမရှိတဲ့ two sided market ဆိုတာဘယ်လိုဟာလဲဆိုတာကိုလည်းကျွန်တော်ဒီနေ့အဲ့ဒီဘိုင်းလေးကိုလည်းကျွန်တော်ရှင်းပြသွားခြင်းပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့ကဒီ forex market ကြီးတွေကိုရောက်လာပြီဆိုတဲ့အခါမှာ forex market ဒီ two sided market ဝယ်လို့လည်းရတယ်ရောင်းလို့လည်းတပြိုင်တည်းမှာရတယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်ဒီနေ့ရှင်းပြသွားမှာဖြစ်ပါတယ်အဲ့တော့အရာကိုတည်ပြီးတော့မရှင်းခင်မှာဘာဖြစ်လို့ဒီလို market က two sided market ဖြစ်ရတာလဲဒါကိုဘယ်သူတွေကဆောင်ရွက်ပေးနေတာလဲဆိုတဲ့အပိုင်းလေးကိုကျွန်တော်ရှင်းပြသွားပါမယ်အဲ့တော့ကျွန်တော်တို့ကဒီ forex market ကြီးထဲမှာ financial market ကြီးထဲမှာတနည်းအားကျွန်တော်ပြောခဲ့သလိုပဲပါဝင်နေတဲ့သူတွေကကျွန်တော်တို့လိုမျိုး individual retail trader ဆိုတာဒီနောက်ဆုံးမှအောက်ဆုံးမှရှိတဲ့ level ပါအဲ့တော့ဘသူတွေဒီ market ထဲမှာပါဝင်နေတယ်လဲဆိုရင်ဒီ forex market ကြီးထဲမှာအဓိကစပြီးတော့ player တွေအနေနဲ့ကကျွန်တော်တို့ central bank နေပေါ့နိုင်ငံဘဟုဘဏ် central bank နေပါဝင်ပါတယ်အဲ့တော့သူတို့တွေပြီးသွားတဲ့အခါမှာဘသူတွေပါတယ်လဲဆိုတဲ့အခါကျတော့ကမ္ဘာကျော်ကျွန်တော်တို့ဒီ major bank နေရာလေပါဝင်နေတယ်အဲ့တော့ central bank နေရာလေသူတို့ဝယ်ခြင်းနဲ့currency တွေရှိမယ်ပြန်ရောင်းခြင်းတဲ့ currency တွေရှိမယ်နှစ်ခုတွဲလိုက်တော့ currency pair ဆိုပြီးတော့အဲ့ဒီအတွဲတွေကိုတို့ကရောင်းတာရှိတယ်ဝယ်တာရှိတယ်တို့ရဲ့ monetary policy နဲ့ပေါ့နော် CYA ဆိုင်ရာမူဝါဒနဲ့ပတ်သက်ပြီးတို့ကလည်းချိန်ညှိပြီးတော့လှုပ်ဆောင်နေတယ်အဲ့လိုပဲ major bank တွေကလည်းတို့ရဲ့တွဲဖက်ထားတဲ့ company တွေအတွက်တို့လုပ်ငန်းတွေအတွက်တို့ကလည်းဝယ်တာတွေရောင်းတာတွေရှိတယ်အဲ့ဒီလိုပဲကျွန်တော်တို့ဘသူတွေပါအောင်လဲဆိုတော့ commercial company CYE company တွေပါတယ်ပြီးသွားတဲ့အခါမှာကျွန်တော် investment fund လို့ခေါ်တဲ့ hedge fund တွေ pension fund တွေ mutual fund တွေလည်းရှိအောင်ပြီးသွားတဲ့အခါမှာကျွန်တော်တို့ဒီ George Soros တို့လို့ပေါ့ကျွန်တော်ကဘာကျော် trader တွေလို့ speculator ဆိုတဲ့ large speculator market ကြီးကိုလှုပ်သွားအောင်ဝင်ပြီးတော့ကစားတဲ့ကျွန်တော် speculator တွေလည်းရှိလိမ့်အောင်မယ်အဲ့တော့ပြီးသွားတဲ့အခါမှာကျွန်တော်တို့လို retail trader တွေကလည်းဒီ market ထဲမှာရှိနေဒါဆိုကျွန်တော်တို့အချင်းချင်းဒီတယောက်နဲ့တယောက်အပြင်မှာလာပြီးတော့ငါတော့ဒါလေးရောင်းစီခြင်းလို့ငါတော့ဒါလေးဝယ်ခြင်းလို့ဆိုပြီးတယောက်ကျွန်တော်တို့ကတယောက်နဲ့တယောက်တွေ့ဆုံပြီးတော့မှရောင်းဝယ်နေကြတာမဟုတ်ပါဘူး electronically ပဲတခါတည်းကျွန်တော်တို့ဒီလိုမျိုး online ကနေပြီးတော့ပဲ down shop electronic banking တွေနဲ့သွားနေတာဖြစ်တဲ့အခါမှာဒီ central bank တွေ major bank တွေ commercial company တွေကျွန်တော်တို့ speculator တွေပြီးသွားတဲ့အခါမှာ investment fund တွေကျွန်တော်တို့ retail trader တွေကဘလိုမျိုးဒီဟာကိုတွေးဆုံနေကြသလဲဆိုတဲ့အခါကျတော့ဒီ market ကြီးတစ်ခုလုံးအဲ့ဒီ market ကြီးတစ်ခုလုံးရဲ့ကျွန်တော်တို့ဝယ်ရောင်းဖြစ်မှုပေါ့ကျွန်တော်ကဝယ်ခြင်းနဲ့ဆိုရင်ဝယ်လို့ရတယ်ရောင်းခြင်းနဲ့ဆိုရင်ကျွန်တော်ရောင်းလို့ရတယ်ဆိုတဲ့ချက်ချင်းပေါ့နော်ကျွန်တော်တို့လူ 24/5 ပေါ့24နာရီ5ရက်ပတ်လုံးစက္ကန့်မဆိုင်ဒီလိုလဲပတ်နေတဲ့အဲ့ဒီလိုမျိုးဝယ်လွယ်ရောင်းလွယ်တယ်ဆိုတဲ့အရာတစ်ခုကျွန်တော်တို့က liquidity
ပေါ့နော် liquidate ဖြစ်တယ်ဝယ်ရုပ်လို့ရောင်းလို့လွယ်တယ်ပေါ့အဲကျွန်တော် liquidity မဖြစ်ဘူးဆိုတာဘလို့ဟာမျိုးပြောတယ်လဲဆိုတော့ဥပမာဆိုကြပါစို့အဲကျွန်တော်တို့အခုဆိုရင် covid 19ကို fight လုပ်နေရတဲ့အချိန်မှာအဲကျွန်တော်ကသာအထည်ဆိုင်တစ်ဆင့်ပေါ့နော်ကျွန်တော်အထည်ဆိုင်တစ်ထည်အဝတ်အစားရောင်းတဲ့စိုင်ဖွင့်ထားမယ်ဆိုရင်ကျွန်တော်ရဲ့စိုင်ဒီ liquidity အရန်ဖြစ်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်ဒီအချိန်မှာလူတွေဒီအစားအသောက်စေးဝါးပစ္စည်းစသည်ဖြင့်ဒါကို focus အရန်လုပ်နေရတဲ့အချိန်မှာအပြင်းလဲမတော်ဘူးကျွန်တော်တို့အိမ်နေမှာပဲ stay home နေနေတဲ့အချိန်မှာကျွန်တော်တို့အနေနဲ့လူတွေကိုအဝတ်အစားအသေးရောင်းဖို့ဆိုရင်ခက်ပါလိမ့်ဒါဆိုရင်ကျွန်တော်တို့ကလုံးလုံးစင်မှာလာကျွန်တော်ကအဝတ်အစားရောင်းမယ်ဆိုရင်ကျွန်တော်ရဲ့စီးပွားရေးလုပ်ငန်းဒီဘာဖြစ်နေမလဲဆိုတော့illiquidity လို့ခေါ်တယ်အဲကျွန်တော်တို့ဒီဝယ်လို့အားရောင်းလို့အားပေါ့ဝယ်ရောင်းဖြစ်မှုကြာစင်းနေမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီ market ကြီးက forex market ကတော့ illiquidity လား liquidity လားဆိုရင် forex market ဒီငွေကြေးတွေကိုလဲပတ်ရောင်းဝယ်နေတာဖြစ်တဲ့အတွက်ကြောင့် liquidity ဖြစ်မှုကအရန်ကောင်းပါတယ်အဲ့တော့ကျွန်တော်တို့ဒီလို liquidate ဖြစ်နေအောင်လို့ခေါင်းချုပ်ပေါ့နော်ကျွန်တော်တို့ဒီအဓိက main အနေနဲ့လှုပ်ဆောင်ပေးနေတဲ့အဲ့ဒီ network ကြီးတစ်ခုလုံးကိုစောင့်ရပေးနေတဲ့သူတွေကိုကျွန်တော်တို့ကသူတို့ကိုဘာလို့ခေါ်လဲဆိုတဲ့အခါကျတော့ liquidity provider လို့ခေါ်ပါတယ်။အဲ့တော့ဒီ liquidity provider ကြီးတွေဒီ market ကြီးတစ်ခုလုံးကိုသူတို့ကကင်တွယ်ပြီးတော့သူတို့ဒီတာဝန်ခံပြီးတော့လှုပ်ဆောင်ပေးနေပါတယ်။အဲ့တော့ဒီ liquidity provider တွေကနေမှတစ်ဆင့်ကျွန်တော်တို့ဘယ်လိုမျိုးသွားတယ်လဲဆိုတဲ့အခါကျတော့ဘယ်သူတွေပါတယ်လဲဆိုတဲ့အခါမှာကျွန်တော်တို့ရဲ့ဒီမှာအစင်လိုက်ကြည့်သွားမယ်ဆိုရင်ကျွန်တော်တို့က government အနေနဲ့ central bank အစိုးရတွေဗဟိုဘဏ်တွေပါမယ်ပြီးရင် major bank တွေပါမယ်အဲ့တော့သူတို့ချင်းချိတ်ဆက်ပြီးတော့ဒီငွေတွေကိုဝယ်တယ်အဲရောင်းနေစသည်ဖြင့်အဲ့လိုချိတ်ဆက်နေတဲ့အခါမှာကျွန်တော်တို့ဒီပါလဲဆို electronic brokering services လို့ခေါ်တယ် EBSD ပေါ်မှာတွားပြီးတော့မှသူတို့ဒီရောင်းဝယ်လုပ်တယ်အဲ့တော့ EBSD ကနေမှလုံးဝအောက်ဒီမှာဆိုရင် median နဲ့ size နဲ့ small bank တွေရှိမယ်ပြီးသွားတဲ့အခါမှာကျွန်တော်တို့က company တွေ hedge fund တွေ institutional trader တွေ speculator တွေစသည်ဖြင့်ရှိမယ်အဲ့ဒီမှာမှာကျွန်တော်တို့ကအောက်ဆုံးမှာ retail trader တွေအနေနဲ့ကျွန်တော်တို့ရှိနေတာဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ဒီကြားတွေမှာ link ပေါ့နော်ကွန်ရက်ကဘလို့စနစ်တွေနဲ့လုပ်နေတာလဲဆိုတာလေးကိုအာကျွန်တော်ဒီမှာပြောပြသွားခြင်းပါတယ် brokerage နဲ့ပတ်သက်လို့ကတော့ကျွန်တော်တရက်တက်တက်ဒါကိုအကျေပြောပြသွားမှာဖြစ်ပါတယ်ဒါကဒီနေ့ကကျွန်တော်တို့ကဘယ်အပိုင်းလေးကိုပဲရှင်းပြခြင်းတာလဲဆိုတော့ဘာကြောင့်မလို့ကျွန်တော်တို့ဝယ်လို့ရောင်းလို့ liquidity ဖြစ်အောင်ဘယ်သူတွေကြားခံလုပ်ပေးနေတယ်လဲရဲ့ကျွန်တော်ပြောပြသွားမှာပါသူတို့အကြောင်းတော့တေးချာကျွန်တော် broker တစ်ခုချင်းစီရဲ့ type တွေ broker ရဲ့တာဝန်ယူဆောင်ရွက်ရတဲ့အပိုင်းတွေကိုတော့ကျွန်တော်နောက်ရက်ကျရင်တေးချာပြောပြပါမယ်အဲ့တော့ကျွန်တော်တို့ကဒီလိုမျိုးဝယ်လိုက်ပြီးရောင်းလိုက်ပြီးဆိုတဲ့အခါမှာဒီ liquidity ပေါ့နော်ကျွန်တော်တို့ဝယ်ချင်တိုင်းဝယ်လို့ရအောင်ရောင်းချင်တိုင်းရောင်းလို့ရအောင်လို့ကျွန်တော်တို့ဖြတ်သန်းရတဲ့အဆင့်ကတော့နှစ်ဆင့်ရှိပါတယ်ပထမတစ်ခုကတော့ဗာလဲဆို dealing dex နဲ့နောက်တစ်ခုကတော့ no dealing dex လို့ကျွန်တော်တို့ကအဲ့အပိုင်းနှစ်ပိုင်းရှိပါတယ်အဲ့ဒီအခါမှာ broker အကြောင်းတွေကိုကျွန်တော်ဒီရက်မှာမပြောပြမိလေကျွန်တော်တို့ forex trading ကိုလေ့လာပြီး financial market ကိုလေ့လာပြီးဆိုရင်မတိမဖြစ်စကားလုံးလေးတွေကိုတော့ကျွန်တော်ဒီနေ့ကစပြီးတော့မျှဝေပေးသွားခြင်းပါတယ်အဲ့တော့ခုနကကျွန်တော်ပြောခဲ့ပြီးသွားပါပြီ liquidity provider ကြီးတွေကဒီဝယ်ရောင်းဖြစ်မှုကိုသူတို့အားလုံးကစီစဉ်ပေးထားတဲ့ကွန်ရက်ကြီးတစ်ခုရှိတယ်။အဲ့ဒီအောက်မှာမှဘသူတွေရှိသေးလဲဆိုတော့အချမ်းမြင့်အားဖြင့်ကျွန်တော်တို့မှန်မှာ market maker လို့ခေါ်တဲ့ dealing dex ပေါ့နော်။ဒီကျွန်တော်တို့ဝယ်ချင်တာကိုဝယ်လို့ရအောင်ရောင်းချင်တာရောင်းလို့ရအောင်ဂျာခံပေးထားတဲ့သူတွေရှိမယ်။ပြီးသွားရင်နောက်တစ်ခုကတော့ကျွန်တော်တို့ဗာလဲဆိုတော့ ECN လို့ကျွန်တော်တို့ပြောလို့ရှိတဲ့ electronic communication network လို့ခေါ်တဲ့ကျွန်တော်တို့ဒီလိုကွန်ရက်ကြီးချိတ်ဆက်ပြီးတော့ဝယ်ရောင်းနေတဲ့ဟာရှိပါတယ်။ဥပမာဆိုကြပါစို့ကျွန်တော်ကမြန်မာနိုင်ငံနေပြီးတော့ရွှေကို1 lot ဝယ်လိုက်တယ်ဆိုရင်ဒီ network ပေါ်ကိုကျွန်တော်ရဲ့ trade ဒီတက်သွားမယ်အဲ့ဒီ price မှာပဲဆိုကြပါစို့ကျွန်တော်တို့အင်္ဂလန်ကဖြစ်စီအဲထိုင်းကလည်းဖြစ်ချင်းဖြစ်မယ်အဲအာဖရိကလည်းဖြစ်ချင်းဖြစ်မယ်ဒါမှမဟုတ် Europe ကလည်းဖြစ်ချင်းဖြစ်မယ်လူတစ်ယောက်ကလည်းအဲ့ဒီ price မှာအာငါတော့ရောင်းမယ်ဆိုပြီးတော့သူကလည်း1 lot အယောင်ကိုကျွန်တော်တို့တင်လိုက်တာမျိုးတွေရှိမယ်အဲ့ဒီလူမျိုးကျွန်တော်တို့ကတစ်ယောက်နဲ့တစ်ယောက်ပေါ့နော်အဲ့လိုချိတ်ဆက်သွားပြီးတော့ဒီ electronic network ကြီးထဲမှာသူ့ရဲ့ဝယ်ချင်တဲ့ဟာရဲ့ကျွန်တော်ရဲ့ရောင်းချင်တဲ့ဟာရဲ့အဲ့ဒီလိုမျိုးချိတ်ဆက်သွားတဲ့ network ECN ဆိုတဲ့ network ကြီးရှိတယ်ပြီးသွားရင်ကျွန်တော်တို့တွေဒီဂျာခံလုံးဝမရှိဘဲနဲ့ straight through processing ပေါ့တယောက်နဲ့တယောက်အဲ့လိုတိုက်ရိုက်ရောင်းဝယ်နေကြတဲ့ STB လို့ခေါ်တဲ့ network လည်းရှိပါတယ်အဲ့တော့ကျွန်တော်တို့ကတိတ်လူတယောက်ကဝယ်ချင်တယ်ဒါမှမဟုတ်လူတယောက်ကရောင်းချင်တယ်ဘာပဲလုပ်ချင်လုပ်ချင်ကျွန်တော်တို့ဒီ liquidity ကို provide လုပ်နေတဲ့ဂျာခံဘယ်သူတွေရှိလဲဆိုတော့market makers ဒီရှိမယ်ပြီးသွားရင် electronic communication network လို့ခေါ်ရဲ ECN network ရှိမယ်ပြီးသွားရင် straight through processing လို့ခေါ်ရဲ STB ရှိပါတယ်အဲ့ဒီလိုမျိုး electronic
platform ကြီးတစ်ခုရှိနေပါတယ်။အဲ့ဒီ electronic platform မှာကျွန်တော်တို့ပြောမယ်ဆိုရင် market maker တွေကိုတော့ကျွန်တော်တို့က dealing dex လို့ခေါ်ပါတယ်။ဘာကြောင့်လဲဆိုတော့သူတို့ကကြားခံပြီးတော့လေကျွန်တော်တို့ရဲ့အဝယ်အယောင်ကိုအဒီကျွန်တော်တို့ကရောင်းချင်သူတို့ကဝင်ဝယ်ပေးတာမျိုးကျွန်တော်တို့ကဝယ်ချင်သူတို့ကဝင်ရောင်းပေးတာမျိုးအဲ့ဒီလို market maker ကလည်း dealing dex ပေါ့နော်ပြောမယ်ဆိုရင်တော့ကြားခံလူရှိတဲ့အဲ့ dealing dex နဲ့ trade ရတာမျိုးလည်းရှိနိုင်တယ်လို့ကျွန်တော်တို့ရဲ့ trade မှန်သမျှဒီကြားခံအဲ့ဒီလိုမျိုးတယောက်ယောက်ကကြားမှာခံထားတာမျိုးမရှိဘဲနဲ့ market ကြီးတွေကိုဓာတ်ရိုက်သွားတဲ့ ECN တို့ STB တို့နဲ့သွားတာမျိုးလည်းရှိပါတယ်အဲ့တော့ပြောမယ်ဆိုရင်ဒီ market ကြီးကကျွန်တော်တို့ဒီတကဘာလုံးကွန်ရက်ကြီးချိတ်ဆက်ပြီးတော့ liquidity ကို provide လုပ်ပေးနေတယ်အဲ့တော့ liquidity အဲ့လိုမျိုး provider တွေဒီဘယ်သူတွေရှိနိုင်လဲဆိုတော့ market maker တွေလည်းရှိနိုင်တယ်အဲ ECN တွေလည်းရှိနိုင်တယ်လို့ STB တွေလည်းရှိနိုင်တယ်ဒါပေမဲ့ anyhow ဘလို့ပဲဖြစ်ဖြစ်သူတို့ကိုကြားခံပြီးတော့ကျွန်တော်တို့ဒီ STB ဖြစ်စီ ECN ဖြစ်စီ market maker နဲ့ဖြစ်စီထိတွေ့ပြီးတော့ကျွန်တော်တို့ရဲ့အဝယ်အယောင်တွေဒီဈေးကွက်ကြီးတွေကိုသွားပါတယ် dealing dex ဖြစ်ခြင်း no dealing dex ဖြစ်ခြင်းကိုတော့ကျွန်တော်နောက်နေ့မှအကျယ်ဆွေးနွေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီလိုနီးနဲ့ဝယ်နေရောင်းနေတဲ့အခါမှာကျွန်တော်တို့ရဲ့ trade တွေဒီဘယ်ကိုရောက်သွားလဲဆိုတော့ဒီဈေးကွက်ကြီးတွေကိုရောက်သွားပါပြီအဲ့တော့ဈေးကွက်ကြီးတွေကိုရောက်သွားပြီဆိုတဲ့အခါမှာအဲကျွန်တော် two sided market အကြောင်းလေးကိုကျွန်တော်ဒီနေ့ detail ပြောပါတော့မယ်ကျွန်တော်တို့မြန်မာနိုင်ငံရဲ့ market ဒီ one sided market ပါဝယ်မထားရင်ကျွန်တော်တို့ဒီရောင်းလို့မရပါဘူးအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ market ဒီဘာပဲရှိမလဲဆိုတော့ buy ဝယ်ပါပြီးသွားရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ sell ရောင်းလို့ရပါတယ်ဥပမာဆိုကြပါစို့ကျွန်တော်ကရွှေတစ်ကြက်သားဝယ်ထားတယ်ဆိုရင်ရွှေစိတ်တက်လာတဲ့အခါမှာဖြစ်စီကျွန်တော်ငွေလိုရင်ဖြစ်စီအဲ့ဒီကျွန်တော်ဝယ်ထားတဲ့ရွှေတစ်ကြက်သားကိုကျွန်တော်သွားပြီးတော့ရောင်းချလို့ရပါတယ်အဲ့လိုပဲကျွန်တော်တို့နိုင်ငံမှာဆိုရင် YSX ပေါ့နော် Yangon Stock Exchange ရှိတယ် Yangon Stock Exchange မှာဆိုရင်ဥပမာဆိုကြပါစို့ကျွန်တော်ကဘဏ်တစ်ခုခုပေါ့နော် Security Company တစ်ခုမှာသွားပြီးတော့ AAY Trust တို့ဘာလို့မှာသွားပြီးတော့ကျွန်တော်ကအကောင့်သွားဖွင့်လိုက်မယ်ပတ်စံထည့်မယ်ပြီးရင်ကျွန်တော် YSX ကနေပြီးတော့ FMI ဖြစ်စီ MDSH ဖြစ်စီ Share ကိုကျွန်တော်ကဝယ်ထားလိုက်တယ်ကျွန်တော်ဝယ်ထားတဲ့ share ကဈေးတက်လာရင်ဖြစ်စေငွေလိုရင်ဖြစ်စေကျွန်တော်ဒီ A share ကိုသွားပြီးတော့ပြန်ရောင်းလို့ရပါတယ်။အဲဒီတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့ market ဒီဘာလဲဆိုတော့ one sided market ပါ။တစ်ခုခုကိုကျွန်တော်တို့ရောင်းခြင်းဘာလုပ်ထားရမလဲဆိုတော့ဝယ်ထားမှရပါတယ်။ကျွန်တော်ဒီ forex trading market financial market ကကြတော့ two sided market ဖြစ်ပါတယ်။အဲ့တော့ two sided market လို့ပြောတဲ့အတွက်ကြောင့်မလို့ကျွန်တော်တို့စကလုံးပေါ့နော် buy ကိုကျွန်တော်တို့ကဘာလို့ခေါ်လို့ရှိလဲဆိုတော့ long လို့လည်းခေါ်လို့ရှိတယ်လို့ sell ကိုတော့ကျွန်တော်တို့ကဘာလို့ခေါ်လို့ရှိလဲဆိုတော့ short လို့ခေါ်လို့ရှိပါတယ်အဲ့တော့ buy sell ဆိုတဲ့စကလုံးအပြင်သူနဲ့တူညီတဲ့ long လို့ short လို့ဆိုပြီးတော့ကျွန်တော်တို့ကပါဝင်လာပါတယ်အဲ့တော့ buy ဒီ long ပါ sell ဒီ short ပါကျွန်တော်တို့စီမှာအဲ့ terms နှစ်ခုဒီအတူတူပါပဲအဲဒါပေမဲ့ကျွန်တော်ဒီမှာပြောချင်တာကဘာလို့မဝယ်ထားဘဲနဲ့ရောင်းလို့ two sided ရတယ်လေဆိုတော့ကျွန်တော်အခုပြောချင်တဲ့အကြောင်းတရားဒီဘာလဲဆိုရင် short selling ရဲ့အကြောင်းကိုပြောချင်တာဖြစ်ပါတယ်။အဲ့တော့ forex market financial market မှာကျွန်တော်တို့ဒီဈေးနှုန်းတစ်ခုဟာကျသွားလိမ့်မယ်လို့ထင်နေဆိုရင်မဝယ်ထားဘဲနဲ့ရောင်းလို့ရပါတယ်။အဲ့တော့ဘယ်လိုဟာမျိုးလဲဆိုတော့ကျွန်တော်ဟို technical terms တွေထက်ကျွန်တော်အရက်သုံးစကားလေးနဲ့ပဲကျွန်တော်လွယ်ကူရှင်းပြချင်ပါတယ်။ဥပမာဆိုကြပါစို့အာကျွန်တော်ကစီးဆိုင်ဖွင့်ထားရဲဆိုပါဆိုပေါ့နော်အဲ့တော့ကျွန်တော်ဆိုင်မှာကျွန်တော်က max ကိုကျွန်တော်ကရောင်းတယ်အဲ့တော့ max ကိုရောင်းခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်ကဥမာဆိုကြပါဆိုပေါ့နော်အာကျွန်တော်ဈေးနှုန်းပေါ့ဗျာ max w ပေါ့အခု50ပါတဲ့ max w ကိုကျွန်တော်တရုတ်ပြည်ကနေပြီးတော့ w ကိုကျွန်တော် 2000 ကျပ်ပေါ့ကျွန်တော်မြန်မာကျပ်ငွေ 2000 ကျပ်နဲ့မှာပြီးတော့ကျွန်တော်ကဝယ်ယူထားပါတယ်အဲ့တော့ကျွန်တော်ဆိုင်မှာတင်ရောင်းတယ်အဲ့တော့ကျွန်တော်ဒီဘာလုပ်လိုက်လဲဆိုတော့တဘူးကို900အမြတ်ရဖို့အတွက်ကျွန်တော်က2500ကျက်နဲ့ကျွန်တော်တင်ပြီးတော့ရောင်းလိုက်တယ်ဒါဆိုရင်ကျွန်တော်ဒီ margin ဘယ်လောက်ရမလဲဆိုတော့ကျွန်တော်ဒီအပေါ်မှာအမြတ်ကိုမြန်မာငွေ900ကျက်ကျွန်တော်ရသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ trade တစ်ခုကိုလုပ်ဖို့အတွက်ကျွန်တော်ဘာလုပ်ခဲ့ရတယ်လဲဆိုတော့2000ကျက်နဲ့ buy ခဲ့ပြီးတော့2500ကျက်နဲ့ကျွန်တော် sell လုပ်ခဲ့ပါတယ်အဲ့ဒါဒီဘာလဲဆိုတော့ one sided market ပါကျွန်တော်အစကတည်းကကျွန်တော်ပတ်စံ2000ပေးတယ်ပြီးသွားတော့ကျွန်တော်အဲ့ max w ကိုယူလာရလာတယ်အဲ့တော့လာဝင်နေသူရှိရင်ကျွန်တော် 900 margin တင်ပြီးတော့သူ့ကို 2500 နဲ့ကျွန်တော်ပြန်ရောင်းလိုက်ပါအဲ့တော့ကျွန်တော်ငွေကိုရင်းနေပစ္စည်းကိုယူတယ်အဲ့ဒီပစ္စည်းကိုကျွန်တော်ပြန်ရောင်းတယ်အဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုတော့ခုနကပြောခဲ့သလို one sided market လို့ခေါ်ပါတယ် one sided market ပါအဲ့တော့ two sided market ကကြတော့ဆိုကြပါစို့ဥပမာ
ကျွန်တော်ကဒီဈေးနဲ့ပဲကျွန်တော် max တွေကိုရောင်းနေတဲ့အချိန်မှာကျွန်တော်ဆိုင်မှာ max ကကုန်နေတယ် max မရှိတော့ဘူးအဲဒါမဲ့ max ဝယ်တဲ့လူတယောက်ကရောက်လာတယ်ဟာကျွန်တော် max double ပေးပါဆိုတော့ကျွန်တော်မှာပစ္စည်းမရှိဘူးအဲ့တော့ကျွန်တော်ကသူနဲ့မိတ်မပြတ်ချင်ဘူးအဲ့တော့ကျွန်တော်မလုပ်ချင်ဆိုတော့ကျွန်တော်ရောင်းလဲရောင်းချင်တယ်အဲ့တော့ကျွန်တော်မှာပစ္စည်းမရှိတဲ့အတွက်ကြောင့်မလို့အမြတ်တော့မရနိုင်ဘူး။ဒါပေမဲ့ကျွန်တော်ဒီဘာလုပ်ချင်လဲဆိုတော့တခြားသူစီကနေကျွန်တော်ယူပေးလိုက်တယ်။အဲ့တော့ကျွန်တော်ကထားပါတော့ကျွန်တော်စိုင်နာမှာရှိတဲ့လူတယောက်စီကနေပြီးတော့ကျွန်တော် max double ကိုသူ့စီကဘလောက်လဲလို့သွားမေးလိုက်တဲ့အခါမှာအဲ့ဒီအချိန်မှာသူက2500ကျပ်သူလည်းပဲရောင်းနေတဲ့အချိန်ဖြစ်ပါတယ်။အဲ့တော့ကျွန်တော်ကကျွန်တော်စိုင်မှာ max double မှမရှိတော့ဘူး။အဲ့တော့2500ကျပ်ဈေးနှုန်းလို့ကျွန်တော်တို့ဒီ specific price ပေါ့နော်တိကျတဲ့ဈေးနှုန်းတစ်ခုတတ်မှတ်ပြီးတော့ကျွန်တော်ကသူ့စီကနေပြီးတော့ max double ကိုဘာလောက်လိုက်တာလဲဆိုတော့ကျွန်တော်ချီးလိုက်ပါတယ်အဲ့တော့ကျွန်တော်ယူလိုက်တယ်ယူပြီးတော့ကျွန်တော်ကဘာလောက်လိုက်လဲဆိုတော့အဲ့ဒီလူစီကိုရောင်းလိုက်တယ်အဲ့တော့ကျွန်တော်ရဲ့လက်ရှိပေါ့နော် current account တွေကိုဘလောက်ရောက်လာလဲဆိုတော့အဲ့ဒီလူစီကပတ်စံ2500ကျပ်ရောက်ရှိလို့လာပါတယ်အဲ့တကယ်လို့များပေါ့နော်ကျွန်တော်ကတရုတ်ပြည်ကနေပြီးတော့မှားလိုက်လို့ကျွန်တော်စီကို max ကအရင်အတိုင်းပဲဈေးနှုန်းပေါ့နော်2000ဈေးနှုန်းနဲ့ max double ရောက်လာပြီဆိုရင်ကျွန်တော်ကဘာလုပ်လိုက်မှာလဲဆိုတော့အဲ့ဒီ max blue ကိုကျွန်တော်ကရော့တငယ်ချင်းဆိုပြီးတော့ကျွန်တော်ယူထားတဲ့လူစီကို max double ပြန်ပေးလိုက်ပြီးတော့ကျွန်တော်ကဂျားရဲရနေ900 margin ရနိုင်ပါတယ်ဒါ normal connection မှာပေါ့နော်အဲ short selling မှာကြတော့ကျွန်တော်တို့ကဘလို့ဖြစ်လဲဆိုတော့အဲအချိန်လေးတစ်ခုဖြစ်သွားတယ်ဆိုပါစို့ဗျာကျွန်တော်ကသူ့စီကနေ double ယူတယ်ကျွန်တော်ဘာလုပ်လိုက်ဆိုတော့2500ကျန်တဲ့သူကျွန်တော်ရောင်းပလိုက်ပြီကျွန်တော်လက်ထဲမှာတော့ပတ်စံ2500ရှိတယ်ဒါပေမဲ့ကျွန်တော်ဒီကျင်းသေးပေါ့အဲ့ဒီလူကိုကျွန်တော်ဘာလုပ်ရမလဲဆိုတော့ max double ပြန်ပေးရအဲ့တော့ထားပါတော့အခုအချိန်နေနေပဲကျွန်တော်ပြောကြပါစို့အကျွန်တော်အဲ့ဒီမှာ covid-19 ကထားဖြစ်တယ်ထားဖြစ်တဲ့အချိန်မှာ max ဈေးတွေကတက်ပြီကျွန်တော်ကလည်းသူ့ကို double ပြန်ပေးရတော့မယ်ဒါပေမဲ့ကျွန်တော်လက်ထဲမှာဘယ်လောက်ရှိဆိုတော့2500ရှိတယ်လောလောဆယ်ပေါ့နော်အဲ့တော့ထားပါတော့ကျွန်တော်တို့အဲ့ဒီမှာ max ဈေးနှုန်းကဆိုကြပါစို့ကျွန်တော်တို့ max double ကိုမြန်မာငွေ1000ကျပ်ဖြစ်သွားပြီဆိုရင်ကျွန်တော်ဒီဘယ်လောက်ရှုံးပြီလဲဆိုရင်9500ရှုံးပြီတကယ်လို့ max double က1000ခွဲများဖြစ်သွားပြီဆိုရင်ကျွန်တော်ကမြန်မာငွေကျွန်တော်တို့ဘယ်လောက်ရှုံးသွားမလဲဆိုတော့ကျွန်တော်12500လောက်ကျွန်တော်သွားရှုံးမယ်အဲ့တော့ခုနကကျွန်တော်ပြောနေတဲ့အတိုင်းဆိုရင် short selling ရဲ့သဘောတရားကကျွန်တော်မှရှိတဲ့ပတ်စံကဘယ်လောက်ပဲရှိတာလဲဆိုတော့ customer စီကရလိုက်တာ2500ပဲရလိုက်တာအဲ့တော့အဲ့ဒီ max တီဒီဈေးသာတက်သွားမယ်ဆိုရင်1000ကိုတက်ရင်ကျွန်တော် 9500 ရှုံးမယ်1000ငွေကိုတက်သွားရင်ကျွန်တော် 12500 ရှုံးမယ်တကယ်လို့များ max double က2000လောက်ဖြစ်သွားမယ်ဆိုကျွန်တော် 18500 လောက်ရှုံးသွားမယ်အဲ့ဒါကိုကျွန်တော်တို့ကဘာလို့ခေါ်တာလဲဆိုတော့ကျွန်တော်တို့ဒီ short selling လို့ခေါ်တာအဲ့တော့ပစ္စည်းတစ်ခုကကို့မှာမရှိဘူးဒါပေမဲ့ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ရောင်းလို့ရတယ်โอเคဒါကတော့ကျွန်တော်ကအရက်သဘောနဲ့ကျွန်တော်ပြောပြတာပါအဲ့တော့ကျွန်တော်တို့ဒီ financial market forex market မှာဖြစ်စီ stock မှာဖြစ်စီကျွန်တော်တို့ဒီ two sided market ဖြစ်တဲ့အတွက်ကြောင့်မလို့ဥပမာကျွန်တော်ကဝယ်ခြင်းနဲ့ဆိုရင်လည်းဝယ်လို့ရတယ်လို့ရောင်းခြင်းနဲ့ဆိုရင်လည်းရောင်းလို့ရတယ်အဲ့တော့ရောင်းခြင်းနဲ့ဟုတ်ပြီဒါဆိုရင်ကျွန်တော် short selling ကိုလုပ်လိုက်ပြီးဆိုကြပါစို့ဒါဆိုရင်ရောင်းလိုက်မယ်ကျွန်တော်ဒီ point price point တစ်ခုမှာကျွန်တော်ရောင်းလိုက်တယ်ဥမာဆိုကြပါစို့100ဆိုတဲ့ price မှာကျွန်တော်ကဈေးတက်မယ်ထင်လို့ဝယ်လိုက်တယ်ဆိုရင်ဈေးတက်သွားရင်ကျွန်တော်မြတ်မယ်ဥမာ150ဖြစ်ရင်မြတ်မယ်ဘယ်အချိန်မှာရှုံးမလဲဆိုတော့ဈေးကျသွားလို့50လောက်ဖြစ်တယ်ဆိုရင်ကျွန်တော်ရှုံးမယ်အဲ့လိုပဲကျွန်တော်ကဈေးကျမယ်ထင်ရင်လည်းကျွန်တော်မလုပ်လို့ရလဲဆိုတော့ကျွန်တော်ရောင်းလို့ရတယ်100မှာရောင်းထလိုက်လို့ရတယ်အဲ့တော့ကျွန်တော်ကcommodity တခုကိုဖြစ်စီရွှေတို့ရေနံတို့ဖြစ်စီ currency တခုကိုဖြစ်စီကျွန်တော်တရားမှာရောင်းထလိုက်တယ်တကယ်လို့အဲ့ဒီဈေးက50ဖြစ်သွားတယ်ဆိုရင်ကျွန်တော်ဒီကြားဟောင်းမြတ်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဝယ်လိုက်ရောင်းလိုက်တဲ့အဲ့ဒီပမာဏကိုအောက်မှာကျွန်တော်ကပြန်ဝယ်ပြီးတော့ပြန်ပေးရမှာဖြစ်တယ် broker ကိုပြန်ပေးရမှာဖြစ်တယ်ကြောင့်လို့ကျွန်တော်ဈေးတွေကနေမြတ်တယ်တကယ်လို့များကျွန်တော်ကတော့ရောင်းထားတယ်ပေါ့နော်ကျွန်တော်က short လုပ်ထားတယ်ဒါမျိုးဈေးကတက်သွားတယ်150ဆိုရင်လေအဲ့ဒီ150ဈေးမှာပဲအဲ့ဒီပစ္စည်းအဲ့ဒီ commodity ဖြစ်စီကျွန်တော်တို့ရေနံရွှေ commodity ပေါ့နော် stock ဖြစ်စီ currency ကိုဖြစ်စီအဲ့ဒီတက်သွားတဲ့ဈေးမှာပြန်ဝယ်ပြီးကျွန်တော်ကအဲ့ဒီပမာဏကိုတော့ broker ကိုပြန်ပေးရမှာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီဈေးတက်သွားရင်ကျွန်တော်ရှုံးပါမယ်ဈေးကျသွားရင်တော့ကျွန်တော်ကဘာဖြစ်မလဲဆိုတော့အ
အမြဲရရှိမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ Forex Market မှာဝယ်လို့လည်းရတယ်လို့ရောင်းလို့လည်းရပါတယ်။ကြိုက်ကိုကတကယ်လို့ဈေးကျမယ်လို့ထင်နေဆိုရင်အဲ့ဒီ price point မှာကျွန်တော်တို့ဒီအဲ့ဒီပစ္စည်းကိုရောင်းလို့ရတယ်။ဒါဆိုရင်ကျွန်တော်တို့ရောင်းလို့ရအောင်အဲ့ဒီကျွန်တော်တို့ရောင်းခြင်းတဲ့ commodity တို့ရွှေတို့အဲ့ဟာတွေအားလုံးဘယ်သူတွေကစီစဉ်ပေးတာလဲဆိုတော့ခုနကကျွန်တော်တို့ပြောခဲ့တဲ့ liquidity provider လို့ခေါ်တဲ့ဒီ market maker ECN နဲ့ STB တွေကြားတဲ့ liquidity provider တွေကသူတို့ဟာဒီအားကြီးကိုစီစဉ်ပေးထားတာပါအဲ့တော့စီစဉ်သူတို့ဒီဒါကိုစီစဉ်ပေးထားတယ်အဲ့တော့ကြောင့်မလို့နောက်ပိုင်းကျွန်တော်တို့ပြောမယ် spread တို့ swap တို့သူတို့အတွက်သက်ဆိုင်ရာအကျိုးအမြတ်တွေတော့သူတို့ယူတာရှိလိမ့်မယ်အဲ့တော့ကျွန်တော်တို့ကအဲ့ဒါကြောင့်မလို့ forest market ဒီဝယ်လို့လည်းရတယ်လို့ဘာလို့လို့လည်းရနေတာလဲဆိုတော့ရောင်းလို့လည်းကျွန်တော်တို့ကရနေတာ stock မှာဆိုရင်လည်းအဲ့လိုပဲသူတို့ဘယ်လိုတွေလောက်ကြလဲဆိုတဲ့ခါကျတော့ stock မှာဆိုရင်လည်းကျွန်တော်တို့ကဒီ short selling ကိုလုပ်လိုက်ပြီးဆိုရင်ကျွန်တော်တို့ရောင်းခြင်းနဲ့ stock ကိုသူက broker ကဘာလုပ်ပေးလိုက်တာဆိုချီးပေးလိုက်တာကျွန်တော်တို့အဲ့ဒါကိုကျွန်တော်တို့ကရောင်းပလိုက်တယ်ယူပြီးတော့ရောင်းပလိုက်တာအဲ့တော့အဲ့ဒါကိုကျွန်တော်တို့ကသွားပြီးတော့ဘာလုပ်လိုက်လဲဆိုတော့ stock ကို market ထဲမှာသွားရောင်းလိုက်တယ်ပြီးသွားရင်ဈေးကကျသွားတယ်ဆိုကြပါစို့အဲ့ဒီအချိန်မှာကျွန်တော်တို့က buying spec အဲ့ဒါကို market ထဲကနေပြန်ဝယ်ပြီးတော့ returns the borrow stock to the broker broker စီကိုပြန်ပေးလိုက်တာအဲ့တော့ကျွန်တော်တို့ကချီးတယ်ချီးပြီးရင် market ထဲကိုရောင်းတယ်ပြီးသွားရင်ကျသည်ဖြစ်စေတက်သည်ဖြစ်စေကျွန်တော်တို့အဲ့ trade ကိုပိတ်တော့မယ်ဆိုရင်ဈေးကွက်ထဲကပြန်ဝယ်တယ်ပြီးရင် broker ကိုပြန်ဆက်တယ်အဲ့ဒီ process လေးခု step လေးခုနဲ့ဒီ market ကြီးကလဲနေတာအဲ့ဒါကြောင့်မလို့ကျွန်တော်တို့ကဝယ်လို့လဲရတယ်လို့ဈေးကျမယ်လို့မျှော်လင့်နေဆိုရင်ကျွန်တော်တို့မလုပ်လို့ရလဲဆိုတော့ရောင်းလို့ပါရနေတာဖြစ်ပါတယ်အဲ့ဒီလိုမျိုး liquidity ကိုသူတို့တွေဒီဖန်တီးပေးထားတယ်အဲ့တော့ဝယ်လို့လဲရတယ်ရောင်းလို့လည်းကျွန်တော်တို့ကရနေပါတယ်အဲ့ဒီတော့ကြောင့်မလို့ကျွန်တော်တို့ခုနကပြောခဲ့တယ်လို့ပေါ့ကျွန်တော်တို့က buy when you expect the price will go up အဲ့တော့ price ကဈေးကတက်မယ်လို့ထင်ကျွန်တော်ဝင်ဝယ်လို့ရတယ်အဲ့ဒီလိုပဲကျွန်တော်တို့က sell when you expect the price will go downအဲ့တော့ဈေးကျမယ်လို့ထင်နေဆိုရင်ကျွန်တော်တို့ကဝင်ရောင်းလို့လည်းရပါတယ်။အဲ့ဒီလိုမျိုးဝယ်လို့ရောင်းလို့ရအောင်သူတို့ဒီ liquidity ကို provide လုပ်ပေးထားတယ်။အဲ့တော့ကြောင့်မလို့ကျွန်တော် forest market မှာဆိုရင် buy လို့လည်းပြောတယ်လို့ long လို့လည်းပြောပါတယ်။အဲ့လိုပဲကျွန်တော်တို့က short လို့ပြောတယ်လို့ sell လို့လည်းပြောပါတယ်။ဒါပေမဲ့ဒီနေ့ကျွန်တော်အကျေပြောပြသွားတယ်အခြေအနေမှာဆိုရင်တော့အလုံးနားလည်မယ်လို့တော့ယုံကြည်ပါတယ်။အဲ့တော့ကျွန်တော်တို့စီမှာ short selling နဲ့ yoyo selling နဲ့ကမတူပါဘူးတကယ်တမ်းကျတော့ကျွန်တော်တို့ sell လုပ်တယ်ဆိုတာ buy ယူထား buy ဝယ်ထားပြီးတော့မှကျွန်တော်ကကိုယ့်ပစ္စည်းကိုကိုယ်ပြန်ရောင်းတာ short selling ကြတော့ကျွန်တော်တို့မှအဲ့ပစ္စည်းမရှိဘူးကျွန်တော်တို့ကလက်ရှိ market ပေါက်စီနဲ့အဲ့ဒါကို market ထဲကနေချီးပြီးတော့ဘာလုပ်ပြလိုက်တယ်ဆိုတော့ရောင်းလိုက်တာအဲ့တော့ချီးတယ်ပြီးသွားရင်ဘာလုပ်လဲရောင်းတယ်အဲ့တော့ရှုံးနေသည်ဖြစ်စေညံ့နေသည်ဖြစ်စေကျွန်တော်ကပြီးရင်အဲ့ပစ္စည်းကို market ထဲကနေပြန်ဝယ်မယ်ပြီးသွားရင်ဘယ်ကိုပြန်ပေးမလဲ broker ကိုပြန်ပေးမယ်အဲ့ step လေးစင်းနဲ့လေပတ်လို့ရတဲ့အတွက်ကြောင့်မလို့ short selling လို့ခေါ်ပြီးတော့ဝင်ရောင်းလို့ရတာလည်းဖြစ်ပါတယ်ဒီနေရာမှာတော့ကျွန်တော် assumption လေးပေါ့နော်ကျွန်တော်တို့ဘာလို့တော့ယူဆထားမလဲဆိုတဲ့အခါကျတော့ assumption အနေနဲ့ကတော့ဘာရှိမလဲဆိုတော့ကျွန်တော်တို့ဒီ trade လုပ်မဲ့သူဒီဝယ်လို့လည်းရတယ်လို့ရောင်းလို့လည်းရတယ်အဲ့လိုဝယ်လို့ရလို့ရောင်းလို့ရအောင်တော့ကျွန်တော်တို့ရဲ့ဒီ trade account နေထဲမှာတော့ကျွန်တော်တို့ good faith deposit လို့ခေါ်တယ်ယုံကြည်စိတ်ချရလောက်တဲ့ deposit ကိုတော့ကျွန်တော်တို့ဘက်ကတင်ထားပြီးသားဖြစ်ပါတယ်။ဒါမှသာလျှင်လည်းကျွန်တော်တို့ဒီကျွန်တော်တို့ရဲ့ရှုံးလာခဲ့တဲ့ဆိုရင်အဲ့ဒီအရှုံးအတွက်ပြန်ပေးနိုင်လောက်တဲ့ margin မျိုးကျွန်တော်တို့မှာရှိတယ်ဆိုတော့ good faith deposit ကတော့ကျွန်တော်တို့ရဲ့ account ထဲမှာ trade account ထဲမှာရှိပြီးသားဖြစ်ရပါလိမ့်မယ်။ဒီ assumption ကိုတော့ကျွန်တော်တို့ broker ဘက်ကရော trade လုပ်တဲ့သူဘက်ကရောနားလည်ပြီးသားဖြစ်ရပါလိမ့်မယ်ခင်ဗျ။အဲ့ဒါကြောင့်မလို့ကျွန်တော်တို့ရဲ့ forex market ဒီ liquidity တွေကဒီလိုပုံစံမျိုးနဲ့ကျွန်တော်တို့ market maker EC နောက်ဆုံး investment bank တွေကတော့ market maker ဝင်လုပ်ပေးတာမျိုးတွေရှိတယ်အဲ့တော့အဲ့လို market maker ECN STB တွေနဲ့ဒီ market ကြီးတွေ liquidity လောက်ပြီးတော့ liquidity provider တွေကဒီ market ကြီးကိုကျွန်တော်တို့ဒီအစဉ်ပြေပြေချောချောမွေ့မွေ့ဖြစ်အောင်လို့သူတို့လေပတ်ပေးထားတယ်။အဲ့တော့ကျွန်တော်တို့ဘက်ကလည်းအဲ့တော့ကြောင့်မလို့ two sided market ဘာလို့လို့ရလဲဆိုတော့ဝယ်လို့လည်းရတယ်လို့ရောင်းလို့လည်းရတယ်။အဲ့ဒီ any instrument ပေါ့နော် currency လည်းဖြစ်မယ် commodity လည်းဖြစ်ရင်ဖြစ်မယ်အဲ့ကျွန်တော်တို့ဒီ stock တွေလည်းဖြစ်ရင်ဖြစ်မယ်အဲ့ဒီအရာတွေကိုရောင်းလို့ရတာဒီဘာကြောင့်လဲဆိုတော့ကျွန်တော်တို့ရောင်းခြင်းလဲဆိုရင်ဒီ step လေးစင်းနဲ့သွားတယ်ရောင်းခြင်းနဲ့ဟာကို broker ချီးပေးလိုက်တယ်အဲ့ဒါကိုကျွန်တော်ကယူပြီးတော့ market ပေါက်စေးတိုင်းအဲ့ဒါကိုရောင်းချပစ်လိုက်တယ်အဲ့တော့ရောင်းပြီးသွားပြီဆိုရင်ကျွန်တော်ကချီးတယ်ချီးပြီးသွားရင်ဘာလုပ်လဲဆိုတော့ရောင်းနေအဲ့ဒါပြီးသွားရင်ဘာလုပ်လဲဆိုတော့ပြန်ဝယ်ပြီးတော့ market ထဲကပြန်ဝယ်ပေးရတယ်အဲ့ဒါပြီးသွားရင် broker ကိုပြန်ပေးတယ်ဆိုတော့ဒီအဆင့်လေးစင်းနဲ့လေပတ်နေလို့ two sided market ဖြစ်နေတာဖြစ်ပါတယ်
ဲ့တော့ကျွန်တော်ဒီနေ့ပြောသွားတဲ့အကြောင်းအရာဆိုရင်ကျွန်တော်ဒီ forex trading တို့မဟုတ် financial market ကိုထိတွေ့လေ့လာပြီးဆိုရင်ကျွန်တော်တို့နိုင်ငံရဲ့မြန်မာနိုင်ငံရဲ့ nature က one sided market ဖြစ်တဲ့အတွက်ကြောင့်မလို့ two sided market ဆိုရင်အကုန်လုံးကမဝဲထားပဲနဲ့ဘာဖြစ်လို့ရောင်းလို့ရတာလဲဆိုရယ်မိကုန်းကအများတန်းလို့လို့မေးလေးရှိပါတယ်အဲ့ဒါဘာဖြစ်လို့လဲဆိုရယ်အကြောင်းအရင်းကိုကျွန်တော်ဒီနေ့သေချာ detail ရှင်းပြခဲ့ပြီးဖြစ်ပါတယ်အဲ့ဒီ knowledge ဒီကျွန်တော်တို့ဒီ financial market ကိုထိတွေ့တော့မယ့်သူတွေအတွက်အင်တန်အကျိုးရှိတဲ့ market ပဲဖြစ်ပါတယ်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်ဒီနေ့ day 3ရဲ့မျှဝေမှုလေးရာအများကြီးအားလုံးအတွက်အကျိုးရှိလိမ့်မယ်လို့ယုံကြည်ပါတယ်ကျွန်တော်တို့ဒီနေ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ရက်တွေမှာလည်းထပ်ပြီးတော့ကျွန်တော်ဒီထက်ပိုပြီးတော့ detail ကြတဲ့အားလုံးအတွက်အကျိုးရှိမယ့် knowledge တွေကိုထပ်မံမျှဝေပေးဖို့ပြင်ဆင်ထားပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်